လေကြောင်းတိုက်ခိုက်တာရတန်ဘိုးတရုတ်ကိုမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကအကူအညီတောင်းခံတယ်လို့သိရပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့ထိန်းချုပ်တဲ့နယ်မြေတွေကိုတပ်ကလေကြောင်းကနေခုရပိုင်းတွေပုံကျက်တိုက်ခိုက်မှုတွေရှိနေပြီးဒါကိုတရုတ်နိုင်ငံကဂျားတဲကနေတားဆီးပေးဖို့ဆိုပြီးတောင်းဆိုပါတယ်။မြောက်ပိုင်းသုံးဘွဲ့ထုတ်ပြန်စာထဲမှာအင်းလီချင်းတရုတ်နိုင်ငံကိုအတိအကထားပြီးနိုင်ငံတကာအသိုင်းအဝိုင်းကိုအထူးယုံကြည်အားကိုးစွာနဲ့တောင်းဆိုတယ်လို့ဖော်ပြထားပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့ပြောရာတိုက်ပွဲဆုံးမဟုတ်တဲ့မြို့ရွာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်တယ်လို့ပြောပါတယ်။ဒါပေမဲ့တပ်ဘက်ကတော့ရောက်ပိုင်းမဟာမိတ်သုံးဘွဲ့ထိန်းချုပ်ထားတဲ့မြို့တွေမှာရှိတဲ့ TNLA MNDA စခန်းတွေကိုဘုံကျဲတိုက်ခိုက်တယ်လို့ဆိုပါတယ်။လက်ရှိလေကြောင်းရံကြောင်းရောက်ပိုင်းမဟာမိတ်သုံးဘွဲ့ထိန်းချုပ်နေမြေကလူလူကလည်းစစ်ပေးလွှတ်ရာနေရာကိုတင်းရှောင်နေတာလည်းဖြစ်ပါလိမ့်။ရောက်ပိုင်းသုံးဘွဲ့ကတော့တိုက်ပွဲဖြစ်ပေါ်တာရှိတဲ့လောက်ကိုင်းတိန်ကြီးကိုခိုင်နမ်ဆန်နဲ့မြောက်ဦးတို့မှာစေးစာသင်ကျောင်းစေးရုံဘာသာရေးဆောင်တွေတိုက်ခိုက်ခံရတယ်လို့ပြောပါတယ်။ဒီလိုမျိုးတိုက်ခိုက်တာတွေကိုတရုတ်ကဂျားတွေကနေဟန်တားပေးဖို့ဆိုလို့ပြောပါတယ်။နာဆာကကတော့မြောက်ပိုင်းသုံးဘွဲ့ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့တစုံတရာပြောဆိုတာမရှိပါဘူး။တရုတ်ကလည်းပြန်လည်ပြီးတော့လက်ရှိအချိန်ထိတုံ့ပြန်တာမရှိသေးပါဘူး။ဩဂုတ်လရဲ့နေ့ကဘူတမီကြီးမြောက်လရဲ့မိန်ကမှာရှမ်းမြောက်ကတိုက်ပွဲတွေမှာ MNDA အပါအဝင်မဟာမိတ်တပ်တွေကကျေးစားတပ်တွေရဲ့အကူအညီကိုရယူနေတယ်လို့ပြောပါလိမ့်။ဩဂုတ်လ6ရက်နေ့ကတော့ရန်ကုန်နဲ့နေပြီးတော့မှ MNDA ကိုဆန့်ကျင်ကြောင်းနာဆာကထောက်ခံသူတွေကဆန္ဒပြခဲ့တယ်လို့သိရပါလိမ့်။လက်ရှိအချိန်မှာရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတပ်ကလည်းအဆက်မပြတ်ဆိုလိုပုံကျဲတိုက်ခိုက်နေတာဖြစ်ပါလိမ့်။ဒါကြောင့်ကိုကန့်ဒေတာဘက်ကိုမသွားဘူးဆိုပြီးဟိုပန်ခိုင်ဒေတာခံတွေကိုတော့ဝါကသတိပေးတယ်ဆိုပါလေ။ဝါအုပ်ချုပ်ခွင့်ရဒေတာဟိုပန်ခိုင်ဆိုရကလည်းကိုကန့်ဒေတာဟိုပန်ဖောင်စိတ်တရားတစ်ဖက်ကံကိုခီးသွွာလာခြင်းမျိုးကိုအသိပေးထားတဲ့အကြောင်းသိရပါလေ။သူတို့ပြောရင်လူလူရဲ့ဘေးကင်းလုံခြုံရေးအတွက်ခုလိုအသိပေးတာဆိုပါလေ။အုပ်ချုပ်ချောင်းနေမှာပဲဟိုပန်မျိုးကအုပ်ချုပ်ရေးမှုတွေနဲ့တွဲဆုံပြီးအသိပေးလိုက်တာလို့ပြောပါလေ။ဟိုပန်မျိုးရဲ့ဒုက္ခကတော့ဒီအသိပေးချက်နဲ့ပတ်သက်လို့လောက်ကန့်ဒေတာနဲ့ပတ်သက်တာကြောင့်လို့ပြောပြီးအသေးစိတ်ချက်လို့တော့ထောက်ထောက်ပြောတာမရှိပါဘူးရှမ်းမြောက်မှာ MNDA ကဦးဆောင်ပြီးလာရှုမျိုးကိုတိုက်ခိုက်နေတဲ့အချိန်ဇူလိုင်လထဲမှာပဲတပ်ကလည်း MNDA ထိန်းချုပ်တဲ့လောက်ကန်ကိုတုံးတင်တယ်မလဲလေကြောင်းကနေပုံကျက်တိုက်ခိုက်ပါလိမ့်ဩဂုတ်9ရက်နေ့ကလည်းမြောက်ပိုင်းသုံးဘက်က TNLA ထိန်းချုပ်ထားတဲ့ကုတ်ခိုင်ကိုတပ်ဘက်ကလေကြောင်းကနေလေးချိန်တယ်မလဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်လက်ရှိအချိန်မှာတပ်ဘက်ကလေကြောင်းကနေအဆက်မပြတ်တိုက်ခိုက်နေပြီး TNLA ထိန်းချုပ်ထားတဲ့ကုတ်ခိုင်မျိုးပါဒီနေ့နေ့လည်းနှစ်နိုင်ဝန်းကျင်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တယ်လို့ဆိုပါတယ်။ TNL တက်စခန်းနေရှိတယ်ဆိုတော့ yes ခန်းဝန်းကျင်နဲ့ viewer စခန်းဟောင်းတဲ့ကိုဘုံချတယ်လို့ပြီးဒေတာခန်တို့ကတော့ပြောပါတယ်။ပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကလည်းဘုံကျဲတယ်လို့ဆိုပါတယ်။ကုခန့်မျိုးကိုဘုံကျဲတာနဲ့ပတ်သက်လို့နှစ်ဖက်လုံးကထုတ်ပြန်ခြင်းမရှိပါဘူး။လောလောဆယ်မြောက်ပိုင်းမဟာမိတ်ဖွဲ့တွေကတော့တရုတ်ကိုဒီကိစ္စနဲ့ပတ်သက်ပြီးတင်ပြတောင်းဆိုထားတယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုဟာကုတ်ခိုင်မျိုးမှဈေးနေဝင်ကျင်တဲ့ပြည်တော်စုလမ်းမကြီးပေါ်မှာကြောက်ရောက်ပေါက်ကွဲတယ်ဆိုပါလေဈေးတော့မှတလုံးကြတယ်ပြီးတော့အဲ့ဒီနာကပြည်တော်စုလမ်းမပေါ်မှာတလုံးနောက်ပြီးဈေးထဲမှာနှလုံးကြတယ်လို့တော့ဒေသခံချိုးကပြောပါတယ်တိုက်ခိုက်ခံခြင်းမှာဆိုင်ကမ်းများပြားဖွင့်ထားခြင်းမရှိတဲ့အတွက်ကြောင့်တက်တာသွားတယ်လို့ပြောပါတယ်တက်ကတော့ကုတ်ခိုင်မျိုးပေါ်မှာတင်းနလေးစခန်းနေရှိတဲ့နေရာဝင်ကျင်ကိုဘုံကျဲတိုက်ခိုက်ကြောင်းအရင်ကတည်းကပြောနေတာပဲဖြစ်ပါလိမ့်။ဒါ့အပြင် MP1 PDF တွေထိန်းချုပ်ထားတဲ့စင်ကူးမျိုးကိုလည်းတပ်ဘက်ကဘုံကျဲတိုက်ခိုက်တယ်လို့သိရပါလိမ့်။မန္တလေးမိုးကုတ်လမ်းမကြီးပေါ်မှာကြီးရွာတချို့မှာနှစ်ဖက်တိုက်ပွဲတွေလည်းရှိခဲ့ပါလိမ့်။ဒေသခံတွေကတော့ဂျားတွေကနေစစ်ပေးလို့ရနေရာတွေကိုတင်းရှောင်နေရပါလိမ့်။မန္တလေးတိုင်းစင်ကူးမျိုးနယ်ထဲက MP1 PDF တွေရှိတယ်ဆိုတော့ကန်တောင်နွေုံနဲ့လက်ပံလာကြီးရွာတွေမှာလည်းတပ်ဘက်ကလေကြောင်းကနေပြီးတော့ဘုံကျဲတိုက်ခိုက်တယ်လို့သိရပါလိမ့်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောချင်ပါလိမ့်။ပြည်တွင်းစီဖူလုံကိုစီချောထုတ်ဖို့ဝတ္ထုမှုကြီးမြောင်းနိုင်ကပြောပါလေပြည်တွင်းမှာစီဖူလုံဖို့အတွက်စီအုံးဆိုင်ပြုမှုမှထွက်ရှိတဲ့စီချမ်းတွေကိုစားသုံးစီချောထုတ်လုပ်နိုင်ဖို့ဆောင်ရွက်ဖို့လိုအပ်တယ်လို့ဝတ္ထုမှုကြီးမြောင်းနိုင်ကပြောပါလေအောက်ဘုတ်6ရက်နေ့ကစိုက်ပျိုးရေးနဲ့မှုရေလုပ်ငန်းများတိုးတက်ရေးညှိနှိုင်းဆွေးနွေးပွဲမှာပြောတာပါစီထွက်သီးနှံနဲ့ပတ်သက်ပြီးပန်းတိုင်ထွက်နှောင်းတိုင်းထွက်ရှိစေရေးမျိုးညရေးနှီးပညာအစရှိတဲ့လေးချက်နဲ့စနစ်တကျဆောင်ရွက်ဖို့လိုတယ်ဆိုပါလေစိုက်ပျိုးမှုတွေတိုးတက်စေဖို့စိုက်ပျိုးတောင်သူတွေကိုအားပေးမယ်လို့ပြောပါလိမ့်။နေချာဟာလည်းစီထွက်သီးနှံမှာတွက်ချေကြိုက်တဲ့သီးနှံတစ်ခုဖြစ်ပြီးနေချာကိုအမှန်တကယ်တိုးတက်အောင်စိုက်ပျိုးမယ်ဆိုရင်နိုင်ငံအတွက်အကျိုးဖြစ်ထွန်နိုင်တယ်ဆိုပြီး၎င်းကပြောပါလိမ့်။အဒီနောက်အဓိကစိုက်ပျိုးသီးနှံတွေဖြစ်တဲ့စပါးပဲဝါနဲ့စီထွက်သီးနှံတွေတိုးတက်အောင်စိုက်ပျိုးရမယ်လို့ပြောပါလိမ့်။
ပြည်တွင်းမှာစက်သုံးစီနဲ့စားသုံးစီစားဖူးလုံးကြီးကျိုးပန်းနေလို့ဈေးနှုန်းကိုလည်းထိန်းသိမ်းနေတယ်လို့ပြောပါလိမ့်လက်ရှိမှာစီဝေကြခနာပြည်လက်မှုအခြေအနေနဲ့ကြုံတွေ့ရတယ်လို့ဈေးနှုန်းလည်းကြီးမြင့်နေတာဖြစ်ပါလိမ့်မြန်မာနိုင်ငံအစီအစဉ်ရရှိများတင်ကတော့ရန်ကုန်တိုင်းတွင်းမှာခွဲတန်းနဲ့စီရောင်းဝယ်မှုတွေကိုပြုလုပ်ပေးလျက်ရှိတယ်လို့ကြေညာထားပါလိမ့်နောက်ထပ်သတင်းတစ်ပုဒ်
ါလေ2024ပထမ6လတာကာလတွင်ကမ္ဘာပဋိပက္ခအညွန့်ကိန်းမှာမြန်မာနိုင်ငံကအဆင့်နှစ်မှာရှိပါလေလို့စစ်မှုပြင်သတင်းချက်လက်တွေကိုလေ့လာဆောင်ကြည့်တဲ့သုတေသနအဖွဲ့M Conflict Location and Event Data Project ကအောက်ကို6ရက်နေ့အစီရင်ခံစာမှာဖော်ပြပါတယ်လက်နက်ကိုင်ဖွဲ့စည်းအမြောက်များရှိတဲ့မြန်မာနိုင်ငံဟာပါလက်စတိုင်းဂါဇာကမ်းမြုံဒေသပြီးကမ္ဘာမှာဒုတိယမြောက်အနေနဲ့အရှိဆုံးနိုင်ငံဖြစ်တဲ့ဆိုပါတယ်ဒီပဋိပက္ခညွန်ကိန်းကိုလူသေဆုံးမှုအရသာတွေပေါ်ကြာရောက်တဲ့အနေနဲ့ပဋိပက္ခပြန့်ပွားမှုနဲ့ပဋိပက္ခဖြစ်ပွားတဲ့လက်နက်ကိုင်ဖွဲ့စည်းများပြတ်မှုတွေပေါ်မှာမူတည်ပြီး ACLED ဖွဲ့စည်းက6လတစ်ကြိမ်နိုင်ငံတိုင်းရဲ့အစီအစဉ်တွေကိုဖော်ပြနေပါတယ်အခုနှစ်ပထမ6လတွင်မြန်မာနိုင်ငံဟာလူသေဆုံးမှုအများဆုံးထဲမှာအဆင့်3အရသာပြည်သူတွေအတွက်အနည်းအများဆုံးနိုင်ငံထဲမှာအဆင့်4ပြိပကဖြစ်ပေါ်မှုအခြေပြန်ဆုံးနိုင်ငံမှာအဆင့်9နဲ့ပြိပကဖြစ်ပေါ်တဲ့အဖွဲ့အစည်းအများဆုံးရှိတဲ့နေရာမှာအဆင့်7သတ်မှတ်ခံထားပါတယ်မြန်မာနိုင်ငံအတွက်ဒီသတ်မှတ်ချက်လေးက2024ဇန်နဝါရီလကအဆင့်သတ်မှတ်ချက်တွေနဲ့တူညီခဲ့ပေမဲ့ကမ္ဘာပြိပကညွှန်ကြားသတ်မှတ်ချက်မှာတော့အဆင့်7ကနေအဆင့်2ကိုတစ်ဆင့်လျော့ချခဲ့တာဖြစ်ပါတယ်ဒီပြည်ပကဖြစ်ပွားမှုတွေဟာမြန်မာလူမျိုးရေးရဲ့43ရာခိုင်နှုန်းဖြစ်တဲ့23သန်းခန့်ပေါ်မှာသက်ရောက်မှုရှိတယ်လို့ဖော်ပြထားပါတယ်။နောက်6လအတွက်ခံမှန်းချက်မှာတော့ရခိုင်ပြည်နယ်နဲ့မန္တလေးတိုင်းတွေမှာပေါက်ကွဲမှုတွေအကြမ်းဖက်မှုဖြစ်ရတဲ့3ရာခိုင်နှုန်းနဲ့23ရာခိုင်နှုန်းတည်တည်တိုးတက်လာနိုင်တယ်လို့ ACLED ဖွဲ့ကခံမှန်းထားပါတယ်။ American Cheshire M Conflict Location and Event Data Project ACLED ဖွဲ့ဟာလွတ်လပ်တဲ့နိုင်ငံတကာအဖွဲ့အစည်းဖြစ်ပြီးကမ္ဘာနိုင်ငံတွေကပြိပကဆိုင်ရာချက်တွေကိုလေ့လာစုဆောင်းနေတာဖြစ်ပါတယ်။ရှမ်းမြောက်ကုတ်ခံမြို့မှာတိုက်ပွဲတွေကြောင့်ပျက်စီးသွားတဲ့နေရာတွေတော်တော်များတယ်လို့လည်းအဲ့ဒီအဖွဲ့ကဆိုပါတယ်။နောက်ထပ်သတင်းမျိုးပြောချင်ပါတယ်။လာရှုံမြို့မှာမြေသီးမပုံတင်ကန်ဆောင်ထားသူဆိုဝင်ထွက်သွားလာလို့ရပြီလို့ဒေသခံတွေကပြောပါတယ်။ရှမ်းမြောက်လာရှုံမြို့မှာအောက်ကုတ်ခွန်ရဲတွေကစာပြီးမြေသီးမပုံတင်ကန်ဆောင်ထားသူဆိုဝင်ထွက်သွားလာနိုင်ပြီလို့မြို့တွင်းမှာရောက်ရှိနေသူတွေကပြောပါတယ်။လာရှုံမှာ MNDA နဲ့မြို့ကန်လူလူကတော့စီပင်တရားရေးအတွက်ပူပေါင်းလှုပ်ဆောင်နေတယ်လို့ဆိုပါတယ်။ဒါပေမဲ့တိုက်ပွဲမဖြစ်တာကတော့3ရက်လောက်ပဲရှိသေးတယ်ဆိုပါတယ်။ဘယ်မှပုံနေနဲ့မဆိုဝင်လို့ရပါတယ်။အဓိကစကားပြောတဲ့ခုပဲလို့တာပါ။အထက်စီးလေးတန်နဲ့သွားပြောရင်တော့ဘယ်ရမလဲ။လူလူချင်းလေးစားမှုရှိရမယ်ဆိုပြီးတော့လူကိုယ်တိုင်ပစ္စည်းဝင်တဲ့သူတို့ကပြောပါတယ်။လက်တလုံးပစ္စည်းပြန်တဲ့သူတွေအများစုရှိပြီးလက်နက်ကြီးနဲ့လေကြောင်းရဲကိုစိတ်မချတာကြောင့်အခြေချနေထိုင်ဖို့အတွက်အဆင်မပြေဘူးလို့ဆိုပါတယ်ရှေ့ရက်တွေပြီးမှုမှုဆိုတာက MNDA ဘက်ကလည်းအရင်စီစစ်တယ်နောက်ပြီးတော့တပ်ဘက်ကလည်းပိတ်ထားတဲ့နေရာတွေရှိတယ်ဒါကြောင့်အရသားတွေပြီးမှုနေတာပြီးမှုတော့ဘာဖြစ်လဲဆိုတော့လာရှုံးမှာခိုးတဲ့သူတွေအရင်များတယ်အုပ်စုဖွဲ့ပြီးတော့ခိုးခွင့်နေကြတာပေါ်တယ်မယ်လို့ပြောပါတယ်ဒါပြင်လာရှုစည်းကြီးမှာလည်းဆိုင်ငင်းတွေများပြားဖောက်ခံရတယ်လို့သိရပါတယ်။တခိုးသုံးချက်နေတဲ့အတွက်ဆိုင်ငင်းတွေဝင်လာသူတွေကမူလက origin နဲ့တော့မဟုတ်ဟုတ်မဟုတ်စစ်စီတာရှိပြီးပြီးသက်နေထိုင်ဖို့ကတော့လာမယ့်အောက်ကုတ်28ကျော်မှစိတ်ချရမယ်လို့မြို့ကနေကပြောပါတယ်။လာရှုမြို့ကိုလူတန်းကြီးပါဝင်ထွက်သွားလာနိုင်ပေမဲ့ဝန်ထမ်းတွေကတော့လက်ရှိလာရှုမှာရှိမနေဘူးလို့သိရပါတယ်။လာရှုမှာအစိုးရဝန်ထမ်းတွေကတော့ဘယ်ရှိမလဲ။လက်ရှိကတော့ပြန်လို့တော့ပဲလုံနေကြတယ် MNDA ရဲ့ရဲတွေကတော့လုံချိုးရေးလိုက်ပြီးတော့လုံနေတာတွေ့ရတယ်လို့ဆိုပါတယ်ဒါအပြင်လာရှုမှာဖမ်းခံရတဲ့တက်မီသားစုဝင်300ခန့်ကိုလည်းအောက်ကိုချောင်းနေကစပြီး MNDA ကပြန်လွှတ်ပေးလိုက်တယ်လို့သိရပါတယ်ထွက်ပေါ်လာတဲ့တပ်ပေါ်ကြီးအားပြန်လွှတ်ပေးတဲ့ထဲမှာကလင်းငယ်တဲ့မျိုးသမီးတွေတက်ကြီးရွယ်ဦးတွေအဓိကပါဝင်တယ်လို့သိရပါတယ်ဒါအပြင်ဒီမိသားစုဝင်တွေကိုဒီတိုင်းပြန်လှုပ်ပေးမယ်လို့လည်း MND ဘက်ကပြောကြောင်းသိရပါတယ်။လာရှုခြေဆိုင်အရှိမြောက်တိုင်းစစ်ထနာကျောင်းရမခါကိုအောက်ကုတ်တောင်ရင်တွေက MND နဲ့ပူးပေါင်းတက်တွေကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အဲဒီနောက်အရှိမြောက်တိုင်းစစ်ထနာကျောင်းတိုင်မှုဘိုးချုပ်ဆိုတဲ့တိုင်းစစ်ဦးစီးချုပ်ပုံမှုချုပ်တန့်တဲ့ဆိုနေကြောင်းမဲခြေဆိုင်အမှတ်1စစ်စင်ရေကိုကဲမှုဌာနချုပ်ကပုံမှုချုပ်မျိုးဝေထွေးတို့ဖမ်းဆီးခံရရပြီးဒီကိစ္စနဲ့ပတ်သက်ပြီးဘိုးချုပ်ဇော်မင်းထောင်ကလည်းဝန်ခံပြောဆိုထားပါတယ်။ဖန်စီခံရတဲ့မိသားစုဝင်တွေပြန်လွတ်ပြေးတဲ့အခြေအနေနဲ့ပတ်သက်လို့ MNDA ကပ
ပြန်လည်းကြောင်းပြန်ခြင်းမရှိသေးဘူးလို့ RFA ရဲ့သတင်းတပုတ်အရသိရပါတယ်။နောက်ထပ်သတင်းတပုတ်ပြောချင်ပါတယ်။ရှမ်းပြည်မြောက်ပိုင်းစီဆိုင်မှာတော့တိုက်ပွဲတွေပြန်လည်ဖြစ်လာမှာဆိုတဲ့အတွက်ဒေသခံထောင်နေကြီးခွက်ပြေးတိတ်ဆောင်နေရတယ်လို့ဆိုပါတယ်။စီဆိုင်မျိုးအရှိတ်ချင်းကရွာတွေမှာအောက်ကုန်းလာချောင်းနေကနှစ်ဖက်ပြစ်ခတ်မှုချိုးရှိတာကြောင့်စစ်ဘေးဒုက္ခသည်မျိုးသမီးနှုတ်သေးဆုံးခဲ့ပါတယ်။ဒါကြောင့်ရွာစေရွာကလူထောင်နေကြီးလောလောဆယ်မှာတိတ်ဆောင်နေရတယ်လို့သိရပါတယ်။တိုင်ပွဲတွေကပြန်လဲဆက်တင်လာမှာကိုဒေသခံတွေကတော့စိုးရိမ်နေကြတယ်လို့ပြောပါတယ်။အခုရပန်းနေလက်လက်ကြီးတဲ့ရွာတွေထဲမှာကြောက်ရွံ့မှုရှိတယ်လို့ဆိုပါတယ်။ကျေးရွာတွေနဲ့ဒေသခံတွေကတော့ဒီအချိန်ဒီမှာစိုးရိမ်နေတဲ့အတွက်ကြောင့်ဆစ်ဆောင်နေရတယ်လို့ဆိုပါတယ်။အော်ဂိုလ6ရက်နေ့တရက်ထဲမှာပဲစီဆိုင်မျိုးအရှိတ်ဘက်လွယ်ထွဲရံဒီမှာတက်နဲ့ PNL တို့ကြားထဲမှာနှစ်ဖက်တိုက်ပွဲတွေအပြင်းထန်ဖြစ်ခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာရှမ်းပြည်တောင်ပိုင်းစီဆိုင်မှာလည်းနှစ်ဖက်တိုက်ပွဲတွေပြန်လည်ပြင်းထန်လာတဲ့အခြေအနေရှိတဲ့အတွက်ကြောင့်ဒေသခံတွေကတော့မနစ်ကလိုမျိုးထပ်ပြီးတော့တိတ်ချောင်းနေရပြီလို့ပြောပါတယ်။2024မေလကော်ဒီ3နှစ်ကျော်အတွင်းတိုက်ပွဲတွေအတွင်းအရသာ1942ဦးသေဆုံးခဲ့ပြီးတော့ဒဏ်ရသူကတော့4000နီးပါးရှိတယ်လို့သိရပါတယ်။နောက်ထပ်သတင်းပုဒ်ကိုလည်းပြောချင်ပါတယ်။ကချင်ပြည်နယ်ဗမော်ခရိုင်ဗမော်မြို့နယ်နဲ့မိုးမော့မြို့နယ်တို့မှာအောက်ကလာတရက်နေခါနဲ့9ရက်နေ့တပတ်တာတိုက်ပွဲတွေရတောင်းငါဦးတည်ဆောင်ပြီးစေဦးထံမှလည်းတန်ရတယ်လို့သိရပါတယ်တက်နဲ့ KIA ကြားထဲမှာနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်ဗမော်တက္ကသိုလ်အနီးတစ်ဝိုက်နဲ့မိုးမောင်းမြို့နယ်ဝန်ကျင်မှာတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်တိုက်ပွဲဖြစ်ပေါ်ရာအနီးတစ်ဝိုက်ကရွာတွေနဲ့ KIA တပ်ဖွဲ့တွေတို့ရှိတယ်လို့ယူဆရတဲ့ရွာတွေကိုတပ်ဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တယ်လို့ဆိုပါတယ်ကျောက်တော်ပလင်းင်းကလည်းသုံးမဲ့မှာလက်နက်ကြီးကြားတယ်လေးဦးစီဝင်တင်ရတယ်တိန်တော်ကြီးမှလည်းလက်နက်ကြီးကြားတယ်စစ်ဆောင်တွေထိတယ်နောင်ခိုးလမ်းဖားရွက်ကွက်တို့မှလည်းကြားပါတယ်ဘူးလို့အတန်ရောင်းမှလည်းကြားတယ်ပြောပါလေရွှေကြီးနာဘက်ကြားတယ်လည်းပြောတယ်ရိုးကြီးဘာဘက်လည်းလက်နဲ့ကြီးကြားတယ်လို့သိရပါတယ်သေဆုံးထိခိုက်သူတွေရဲ့အသေးစိတ်ချက်လက်ကိုတော့မသိရသေးပါဘူးလက်ရှိဗမော်မြို့နယ်တိုက်ပွဲတွေညှိကဲလာတာကြောင့်မြို့ပေါ်မှာနေထိုင်သူတွေဟာနေရဆုံခွာတိတ်ဆောင်နေရပါတယ်ဝေမော်မြို့နယ်မှာလည်းတိုက်ပွဲတွေပြင်းထန်တယ်လို့သိရပါတယ်တပ်ဘက်ကလည်းလေချောင်းနဲ့လက်နဲ့ကြီးသုံးပြီးအပြင်းထန် KIA ကိုပြန်တိုက်တယ်လို့ KIA ဘက်ကပုံမှန်ညောင်းမှုကပြောပါတယ်ဘုံမောင်းနဲ့ဘုံမောင်းဟာခုနှစ်မိုင်ခန့်သာဝေးပါတယ်။ဒါကြောင့်တိုက်ပွဲတွေဟာဘုံမောင်းမြို့နယ်တဲကိုပါကူးဆက်လာတာလို့ဒေသခံတွေကပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။တနင်္သာရီတိုင်းဒေသကြီးဘိတ်တဝဲလမ်းမိုက်မှာစည်ရေးတင်းမာနေတဲ့အတွက်ခီးသွွားကားတွေနေစဉ်ရာချေပိတ်မိနေပါတယ်။တနင်္သာရီတိုင်းအတွင်းရှိဘိတ်တဝဲလမ်းမိုက်မှာစည်ရေးတင်းမာလို့ခီးသွွားကားတွေနေစဉ်တနင်္ဂနွေနေ့ပါရာချေပိတ်မိနေတယ်လို့အဲ့ဒီလမ်းမိုက်အသုံးပြုသူတွေကပြောပါတယ်။ဘိတ်တဝဲလမ်းမိုက်တစ်လျှောက်ပါဝင်ဘလောနဲ့တရချောင်းမြို့နယ်ဆက်မှာအောက်ကုတ်တရနေ့ကစလို့တနင်္ဂနွေ KNL ပူပေါင်းတက်တဲ့ကြတိုက်ပွဲဖြစ်ပေါ်နေပါလေတိုက်ပွဲကနှီးတိုင်းလူကိုရှိနေတယ်ဘိတ်တဝဲခီးသွားတယ်နှီးတိုင်းပိတ်မိတယ်တပ်ဘက်ကလည်းလမ်းပိတ်ထားတယ် KNL ဘက်ကပိတ်တာလည်းရှိတယ်တချို့ဆိုအဲ့ဒီလမ်းမှာမနေ့ကလည်းညနေတည်း၈နာရီလောက်တောင်းတင်နေရတယ်အချိန်နေကြည့်ပြီးကားတွေကတော့အကန့်အသတ်နဲ့လွတ်ပေးတယ်တချို့အချိန်ကြာကြီးမဆောင်နဲ့လို့လာရလမ်းလမ်းပြန်လှည့်သွားသူတွေလည်းရှိတယ်လို့အဲ့ဒီလမ်းမှာအသုံးပြုသူတွေကပြောပါလေလက်ရှိမှာစေဖိုးကြီးအင်းမတဝဲပိတ်ကားနဲ့တချို့မှာဒေသတွေလက်နက်ကင်ကြီးကနေရာယူထားသလိုပလောင်မြို့ပတ်လမ်းတချို့မှာလည်းတပ်ဘက်ကနေရာယူထားတယ်ဆိုပါလေဒါအပြင်ပလောင်မြို့နယ်စင်ဖိုးကြီးရွာနဲ့တရချောင်းမြို့နယ်အင်းမရွာနေတဝဲမှာအောက်ကုတ်တက်ကနေငရဲနေတွင်တိုက်ပွဲတွေအပြင်းထန်လေးချိန်ဖြစ်ပြီးရသား3ဦးသေဆုံးတာတယောက်ထိခိုက်ဒဏ်ရာရတယ်လို့သိရပါတယ်။လက်ရှိမှာစီးရေးချိန်နေတင်းမာနေတဲ့အတွက်မလို့အပဲခီးမသွားကြဖို့နဲ့လို့အဲ့ရင်လည်းစီးရေးတင်းနောက်ဆုံးမှာသွားဖို့ KNL နဲ့ပူပေါင်းတက်တွေကသတိပေးနေတယ်လို့သိရပါတယ်။ရှမ်းမြောက်ဝါကိုပိုင်အုပ်ချုပ်ခွင့်ရဟိုပန်မြို့မှာဟိုပန်ဖောင်စိတ်တရားနေဒေသခံတွေရေးပေါ်ပြောင်းချွေနေတယ်လို့သိရပါတယ်။ဟိုပန်မြို့မှာဖုံစိတ်နမ်တိတ်ထောင်ထားနေနေထိုင်တဲ့ရွှေပြောင်းကို UWSA တာဝန်ရှိသူတွေကပြောဆိုလိုက်တယ်လို့သိရပါတယ်။ဒီလိုရွှေပြောင်းရခြင်းဟာလောက်ကန်ဒေတာလို့နဲ့သက်ဆိုင်ပြီးလုံခြုံရေးချိန်နဲ့ကြောင့်ဖြစ်နိုင်ကြောင်းဒေတာခန်တွေကပြောပါတယ်။နမ်တိတ်ထောင်တာဟာဟိုပန်နဲ့ကွမ်လုံဆက်သွယ်ထားပြီး MND ထိန်းချုပ်နေမယ်ဆက်စပ်နေတဲ့အတွက်တက်ကောင်မကြာခဏဆိုတော့လေချောင်းကနေတက်ခံနေတာဖြစ်ပါတယ်။အဲ့ဒီဒေတာဟာ1027တိုက်ပွဲပထမပိုင်းမှာလက်နက်ကြီးနဲ့ဖောက်ခွဲခြင်းခံရပြီးပြန်လည်ပြင်ဆင်ခဲ့ကောင်ဆိုလဲ25ရက်နေ့ကမှအတုံးပြုတ်ခွေပေးခဲ့တာလို့သိရပါတယ်ပြည်ပပေါ့စင်းမှာရွှေတကြက်သားကို68သိန်းကျော်အထိဈေးပေါက်နေပြီလို့သိရပါတယ်ဖော်ကုလ9ရက်နေ့နိုင်ငံခြားငွေလွှဲနှုန်းတွေအရထိုင်းဘက်စီယွမ်ဈေးပေါက်ဝင်ပြည်ပရွှေပေါက်ဈေးတွေဟာစံချိန်မီမြင့်တက်နေတယ်လို့နိုင်ငံခြားငွေလဲလုပ်ငန်းလုပ်ကံသူတွေနဲ့ရွှေကုန်တဲ့ချို့ကပြောပါတယ်
ထိုင်းဘက်စီကဇူလိုင်ပထမပတ်မှာတပတ်ကိုတရာ26ကျပ်ပြီးမဲ့ဒီလေပိုင်းမှာတော့တပတ်ကို125ရောက်တယ်လို့ငွေလွှဲလုံငွေလုံးသူကန်သူတို့ကပြောပါတယ်အလားတူအခောက်ရှိတဲ့ကြတဲ့ပြမပေါ့စေဟာကျန်ငွေ66ဒင်းကျော်အထိမြင့်တဲ့နေပြီးရန်ကုန်ရှိလုံငန်းရှင်များတင်ကတော့တကြတာကို58ဒင်းကျော်နဲ့ဈေးဖွင့်ထားကြောင်းထုတ်ပြန်ထားပါတယ်တရုတ်ရွေးငွေကလည်းယွမ်ဒီယာကို6,300နှစ်ထောင်ရှိရာအထိမြင့်တဲ
ဒီနေ့ကျွန်တော်တို့ကြည့်ရမယ့်ဆိုရင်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 ဒီနေ့က
ထိုင်းနိုင်ငံပေါ်တရားမှုကိုဖြည့်ရှင်းတဲ့အထူးကော်မတီကိုဦးဆောင်သွားမယ်လို့ထိုင်းပီဘီအက်စ်ဝါမှာဖော်ပြပါတယ်။ထိုင်းဝန်ကြီးချုပ်ဆွေတာဒေါက်တာဗီဇင်ဟာဒီကော်မတီရဲ့ပထမဆုံးပြုလုပ်မဲ့အစည်းအဝေးဖြစ်တဲ့ဩဂုတ်9ရက်နေ့မှာမာရက်စင်ညာဖို့ရှာလူခန့်အမှုကြီးညာခဲ့တာဖြစ်ပါတယ်။ဒီဝန်ကြီးချုပ်ဟောင်းလည်းဖြစ်ပြီးနိုင်ငံသားရေးဝန်ကြီးလည်းဖြစ်တဲ့ဖန်
ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့ထောက်ထားမှုဆိုင်ရာအကူအညီပေးရေးညှိနှိုင်းဆောင်ရွက်ရေးစင်တာ ဦးဆောင်မယ်ဆိုပြီးဘင်္ဂလားဒေ့သမ္မတရုံးကထုတ်ပြန်ကြေညာလိုက်ပါတယ်ဘင်္ဂလားဒေ့ရှ်မှာ2006ခုနှစ်ကငြိမ်းချမ်းရေးနိုဘယ်ဆုရှင်လည်းဖြစ်စီးပွားရေးပညာရှင်လည်းဖြစ်တဲ့မိုဟာမက်ယူနော့ဟာရှာယီဆိုးရွားဖို့ဦးဆောင်တော်မယ်လို့ဘင်္ဂလားဒေ့သမ္မတရုံးကကြေညာပါတယ်နိုင်ငံတော်စူပူဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးဒုတိယဆုံးအများအပြားရှိခဲ့ပြီးတဲ့နောက်မှာဆန္ဒပြမှုအရ
Leshima, India Mabe to Mahara Session Nibali. Lichi Mabe, Pingari Mamu, Hamishin Doga, Yayi, Suya Quebo, Usa Meso Bido, Sobia Chatalabali, Pinglish Nangama. Lutanichi, see a dungani get on a border. A team map you can hide at the Shisalinia, Mohammed Yunago, Yayi, Suya Quebo, Usamu, Sanapia, Jonga, Gonsoniga, Donso Kevino, Suba, Jinja, Jet, Tapola, Pibali. Yayi Suya Pu, Gonsometu, Kan Yu, Tamra Mohammed Shahabode, Dabi, Sedeji getting a Jonga Gonsonija, see what Pilo Kevi, Sophia Chamak head up your body. But American Udonga, Sidaga Usovi, Yayi Suya Puemagoda, Longa Lamkam, Jonga Godega, Tinimama, Topia Jinjamari. Taja Yayi Suya Pue Nebatavido, Nina Sophia Jaya, Mohammed Junoha, Yayi Suya Pue Gonso Pilabari. Professor Dada Junuko, Yayi Suya Pue Presidi, Edi Suya Pue Usovi, Sophia Kibari, Lutamayo Sinkanama, Popia Mari, Mohammed Junoha, Jambi Jige Yaro, Yashile Medu, Sima Bongere, Quay Chances and Mo Sanji, Jonga Pue Gonso Wabio Mari, Yayi Suya Puego, Denadimia, a 2 dozen children, Puesi Dramul at the bottom head of the Yabari, a Siwe Julia Lajau. တဲ့အခန်းကဏ္ဍပေါ်ဝင်ဆိုရဖွဲ့စည်းဖွဲ့စည်းမှုနှစ်ပတ်သက်တဲ့အသေးစိတ်အချက်အလက်နည်းငယ်တော့ထပ်ပေါ်လာပါတယ်လက်ရှိဥရောပမှာရှိနေတဲ့မိုဟာမက်ရှင်တို့ကလည်းယာယီဆိုရဖွဲ့ကိုကူးဆောင်ဖို့စမ်းသပ်ရှိတဲ့အကြောင်းပြောပါတယ်ဘင်္ဂလားဒေ့မှာတခုခုလှုပ်ဖို့လူလာပြီဆိုရင်ကျွန်တော်ရဲ့နိုင်ငံကျွန်တော်ရဲ့ပြည်သူတွေအတွက်ကျွန်တော်တောင်းယူသွားမယ်လို့မိုဟာမက်ရှင်တို့
လုံးကန်တွေကိုခွဲတဲ့ခြားတဲ့စနစ်ကိုဆန့်ကျင်တဲ့ကြောင်းသားတွေကဥဆောင်ပြီးဆန္ဒပြမှုဟာလေဆန္ဒပြပွဲတွေပြင်းထန်လာပြီးတော့လူသေဆုံးသူ300ထက်မနည်းရှိလာပါလေ။အဲတော့အောက်ဘုံငရဲနေမှာဝန်ကြီးချုပ်ရှိခါစီနာဟာယာရုကနေနှုတ်ထွက်ပြီးနိုင်ငံတွေကနေထွက်ပြေးသွားပါလေ။လက်ရှိအချိန်မှာမိုဟာမက်ယူနုကို
အစိုးရရာကြီးအစိုးရအဖွဲ့ကိုဟုတ်ချုပ်စီမှာဖြစ်ပြီးရာကြီးအစိုးရအဖွဲ့မှာမူဟာမက်ရှင်တို့ဦးတည်တာတည်ရပြီးကျန်ဘယ်သူတွေပါလဲဆိုတာကိုတော့တေချာမသိရသေးဘူးလို့ဆိုပါတယ်နောက်ထပ်နိုင်ငံတကာသတင်းတွေဘက်ကိုလည်းပြောချင်ပါတယ်ထိုင်းနိုင်ငံမှာလူလူထောက်ခံမှုများဆုံးရရှိထားတဲ့ဘူဖော်ပါတီကိုဖျက်သိမ်းဖို့ထိုင်းဖွဲ့စည်းပုံ အခြေခံဥပဒေခုံရုံးကဆုံးဖြတ်လိုက်ပါတယ်။ဒါပြပါတီကောင်းဆောင်တွေပါဝင်လူဆယ်ဦးခန့်ကိုလည်းနိုင်ငံရေးလွှတ်ခွင့်ဆယ်နှစ်ပြည့်ပြင်ခဲ့ပါတယ်။ထိုင်းနိုင်ငံရဲ့အဓိကတိုက်ခိုက်ပါတီဖြစ်တဲ့မူဖော်ပါတီကိုဖျက်သိမ်းဖို့ထိုင်းဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကဒီနေ့ဆုံးဖြတ်လိုက်ပြီးအများကြီးလူတွေစားတဲ့ပါတီကောင်းဆောင်ပီတာလင်ဂျာရက်နဲ့တခြားထိတ်တန့်ကောင်းဆောင်
Move forward party will pet them with time day hunger soap like body. Move forward party have bigger than Mila, you go with my time with the real talk and young party pedro. Not only are Mia Zuja party people may. She also an Time in a dog with us will take I say that Pioso Time Move for a party up, yes, little whip and whip in an oblique or piercing mobile. Then the civil illuminated and lower the omu will be in John Apples will be bigger than you go by my clip you get body. Data do look when you put it out or move for a party will pet in the ha. Democracy, chicken move, decorated looking so we can go with anybody. Democracy, yet to download some more ties we have been had a great Google, theatre or Lodalo, Joseph with anybody. Move for a party called out, be dug out or Lashima, Palma. ထုတ်ပြန်ပြောဆိုခြင်းရှိသေးပါဘူး။ Move for a party ဟာမြန်မာအရင်နဲ့ပတ်သက်ပြီးလဲစိတ်ဝင်စားတဲ့ party တခုဖြစ်တယ်လို့သိရပါတယ်။ Move for a party ဟာလက်ရှိအခြေအနေနဲ့ပတ်သက်ပြီးထုတ်ပြန်ကြတဲ့တော့ထုတ်ပြန်ခြင်းရှိသေးပဲ။စာရင်းအနေနဲ့အခြေအနေမှာရှိတယ်လို့သိရပါတယ်။